对，没有人晓得苏文忠来收入。对，哎，对吧？第每一次我们都用，什么代内诺保出来，不能用，我看他也记得的。嗯。အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ပြည်သူအမတ်ငါတို့တန်စီစီယန်နေလက်ကမတီးရတာကျိုးစလိုက်ပါတယ်ဗောနော်အခုလဲသတင်းကောင်းနေနေစမယ်ဘုံကစစ်တပ်ကဟိုဗောနော်ဒီအခုစခန်းတစ်ခုတင်ခံရလိုက်တယ်ဘုံကအဲ့ဒါတော့ဒီကင်နီဘက်မှာဗောနော်တလင်းတပ်ဖွဲ့တွေကဒါဘားဆောင်နဲ့ဘော်လခဲကြားကထူးချောင်းစခန်းကိုတင်လိုက်တယ်တင်လိုက်တဲ့ဟာမှာအဲထူးခြားချက်အနေနဲ့ဘာတွေ့လဲဆိုတော့ဒါထူးခြားတာတော့မဟုတ်ပါဘူးပုတ်ပွားနေတဲ့အလောင်းနေဗောနော်ဒီမြောင်းညုံမြောင်းကြားရဲ့ထဲမှာအဲ့လိုအလောင်းမျိုးတွေကလုံးဝမရင်မတွက်နိုင်အောင်ကိုတွေ့ရတယ်ဗောနော်အဲပြီးတော့ဒီစကန်ကိုတိုက်ဖို့အတွက်တော်လိုက်တဖွဲ့တွေကအချိန်တော့ယူခဲ့ရတယ်ပထမတစ်ခါနှစ်ခါဝင်လုံးတဲ့အချိန်မှာနာခဲ့တာရှိရပါတော့အဲ့နောက်ပိုင်းမှာသူက drone နဲ့ဘင်းတယ်ဘင်းတော့ကြတော့နောက်ဆုံးသူတို့မခံနိုင်လို့ထွက်ပြေးသွားကြထွက်ပြေးတဲ့ဟာကဘယ်လိုတောင်လဲဆိုတော့သူတို့ရဲ့ဒီတေဘောရှင်ဘက်ဆိုပြီးတော့သဘောထားရမဲ့ကောင်တွေဘုန်းကလို့ဒါသူတို့စစ်တီတွေပေါ့နော်အဲ့လိုကောင်မျိုးတွေရဲ့ဓာတ်ပေါ်တွေအကုန်လုံးပစ်ထားခဲ့အဲချို့ဟာကြီးဆိုပုတ်ပွားပြီးတော့ပထမတည့်ရသူတို့ဝင်ရှင်တဲ့ခါမှာလည်းအဲ့လိုပေါ့နော်ဟိုနန်လုံးလို့တပ်ပုံတော့ပဲရိုက်ပြီးတော့ဘာမှတော့ရှင်းလင်းမလုပ်နိုင်ပဲနဲ့ပြန်ထွက်ခဲ့ရတယ်ဗောနော်အဲ့လိုမျိုးနဲ့ဖြည်းဖြည်းချင်းဒါရှင်းလင်းရတဲ့အနေအထားမျိုးတွေဒီမှာဖြစ်သွားတော့ကျွန်တော်စဉ်းစားမိတာဗောနော်ဟာတော်တော်ကိုချင်းနေဆိုးသွားတာပဲဗောနော်ဟိုဒီစခန်းကိုဘလောက်တောင်ပိတ်ဆို့ထားလိုက်တဲ့ပုံစံမျိုးလဲဆိုပြီးတော့တွေးမိတယ်လူမတည်သွားတဲ့အလောင်းနေရာအစအဲသူတို့လုံးဝအဲခုနလိုမြေမြုပ်တကြိုတာမျိုးမလုပ်နိုင်ဘူးအမိတ်ပြန်မှုဆိုတာဝေးရောဗောနော်ပြော်ဒီလိုမျိုးပုတ်ပွားနေတဲ့ကျွန်တော်တော်လိုက်တက်ဖွဲ့ရအောင်အနံ့မခံနိုင်လို့ပြန်ထွက်လာရတယ်ဆိုတော့ဒီကောင်နေအဲ့ဟာနေဘလို့များဒါအောင်းအီးပြီးတော့နေနိုင်ရလဲပေါ့နော်အာတော်တော်တော့လေးစားဖို့ကောင်းတယ်ဘုရားတိလာအဲ့လိုပုံစံမျိုးလဲတွေ့ရပြီးတော့ကျွန်တော်တို့တက်ဖွဲ့တွေက drone ပေါ့နော် drone ကိုသူတို့အဲကျွန်တော်တို့တက်ဖွဲ့တွေကအဓိကလက်နက်တစ်ခုအနေနဲ့အသုံးပြုနိုင်တဲ့အခါဒါလွယ်လွယ်ကူကူဆိုတာဒါကျွန်တော်တို့တက်ဖွဲ့တွေထိခိုက်နစ်နာမှုအနည်းဆုံးနဲ့တက်ခိုက်သိမ်းပိုက်နိုင်တဲ့အချက်တစ်ခုလည်းဖြစ်လာရပေါ့နော်အဲ့တော့ဒီဥစ္စာတွေကိုပုံမို့ပြီးတော့ကောင်းမွန်နဲ့ကြည်ပြပြဒါ300နိုင်အောင်ပူကောင်းမယ်လို့ယူဆတယ်ပေါ့နော်အဲ့ဟာနဲ့ပတ်သက်လို့လည်းဘုံနဲ့ art death ရာလေးတွေပေါ့နော် art death ဆရာပြောရမှာဆိုရင်ဟိုမျက်လုံးနဲ့သွားမြင်အောင်ကြည့်တယ်ညီလေးကမြင်အောင်ကြည့်တော့ဆိုလုတ်ပါပြီသွားဟိုစာညီလေးပြောနေချိန်မှာတော်ရစဉ်းစားလိုက်ပြီပါဗောနော်တိတယ်ယုံကြည်ရစဉ်းစားနေဖဲတော့မယ်ဆက်ဘလို့ပြောမလဲလရမစားအလောင်းများဆိုပြီးသူကဟိုလရစားဖို့သူကအသားမရှိတော့ဘူးလေဟုတ်ပြအဲ့လိုမျိုးဗောနော်ဒေါ်လိုင်းတက်ဘွက်တွေကဝိုင်းပြီးတော့ပိတ်ထားတဲ့ချိန်မှာသူကအစာငိုက်ရင်ငိုက်ဖြစ်ပြီးတော့မှအူလက်ရှိဒီဘက်တောင်ပိုင်းဘက်မှာဆိုလို့ရှိရင်ဒီလိုစခန်းမျိုးတွေရှိတယ်ဟုတ်တယ်ရှိတယ်ဒါတွေကဟိုအမှန်တမ်းပြောတရင်မထုတ်ကြလို့ဘာမှမဟောမဖြစ်သေးလို့အောင်မြင်မှုရတဲ့တနေ့ကြမှာသူကဟောဖြစ်မှာမန္တကယ်ကသူကဟိုဘယ်လိုပြောရမလဲဆိုတော့ဒီကျင်းထဲမှာပဲသူ့ရဲ့ကျင်းထဲမှာပဲအခုအောင်စရာဖြစ်နေတယ်လို့ပေါ့နော်အောင်စရာကိုပိတ်ခံတာဆိုအောင်စရာဘာဖြစ်နေလဲသူကစားလေဒီကျင်းလေးထဲမှာအဲ့လေဒီကျင်းထဲမှာအပေါ်လေးသွားလေဟုတ်ဒီဒီကျင်းထဲမှာဆိုတော့ဒီသူ့အနှံ့နဲ့သူ့တော်မှာပဲမခံနိုင်တဲ့အပြင်ကိုထပ်ပြီးတော့မှဒီလိုမျိုးဟိုကြာဆုံးနဲ့ကြာဆုံးနဲ့လို့ကြာဆုံးနဲ့လို့ပြောရရင်တော့နည်းနည်းဟိုဟာဖြစ်နေအောင်ပဲအဓိက channel ထိသွားမှာဆိုလို့ပါဟိုဟာဖြစ်မှာဆိုလို့မမယိုင်းစကလုံးသုံးလို့အဆင်မပြေလို့ပေါ့နော်အဲ့လိုစကလုံးမျိုးဆိုနည်းနည်းမီဒီယာဟိုဟာဖြစ်တော့လေဟို social ကနည်းနည်းဟိုဟာဖြစ်တဲ့ခါကျတော့အဲ့လိုမျိုးသူတို့ဒီလိုဖြစ်သွားတဲ့လူတွေရဲ့အပုံနဲ့နေအပြင်ကိုယ်အပေါ်လေးဆုံးထားတဲ့နန္ဒတေနန္ဒတေအပြင်အဲ့နေရာမှာပဲစားရတာเนาะဒီလိုမျိုးဆိုလို့ရှိရင်ပြီးရင် तू อ่ะဒီအစာရေစာဖြတ်တောက်ထတာဖြစ်တဲ့အတွက်ရေစာဖြတ်တောက်ထတာဖြစ်တဲ့အတွက်အခုဆိုရင်ဒါမိုးကုံနဲ့ရာသီကိုရောက်ပြီရောက်ပြီဒီချင်းရေဖြတ်လို့အကောင်းဆုံးအချိန်ဖြစ်သွားတယ်ဟုတ်လေအဲ့တော့ရေလည်းဖြတ်ရတဲ့ခါကျတော့တောက်စရာရေတော်မှာပဲသူတို့အနိုင်နိုင်ပေါ့เนาะအနိုင်နိုင်ဖြစ်နေတဲ့အခါကျတော့ညမျက်နှာတိဖို့ဆိုတာလည်းမစင်သားနဲ့ဟုတ်လားဒီဟိုကျန်တဲ့ဒီအနံ့နေကိုစေးကြောဖို့ဆိုတဲ့ဟာတော့ဘလို့မှမဖြစ်နိုင်ဘူးပေါ့เนาะမဖြစ်နိုင်တဲ့ခါကျတော့ဒီလိုမျိုးကြီးနေရတဲ့ဟာကကိုဆက်နပြောလို့ပဲဟိုလရမစားအလောင်းများဆိုတဲ့အခြေအနေမျိုးဒီကောင်တွေရောက်နေရပါဘောနော်အဲ့ဒီဖားတောင်းနဲ့ဘောလက်ခဲကြဖားတောင်းပေါ့ခေါ်တာတော့ဖားတောင်းလို့ခေါ်တယ်ဝက်ဆန်နှလုံးပေါင်းမပါဘူးသူတို့မျိုးဆိုင်ဖို့မှာတော့ဖားတောင်းလို့ရေးတာဖားတောင်းနဲ့ဘောလက်ခဲကြကသူကဒီထူးချောင်းစခန်းကိုတိမ့်လိုက်ရှင်အားဖြင့်ကဘာတွေသွားပြီးတော့အကျိုးမြတ်တွေဘာတွေသွားရလဲဆိုတော့ညီလေးကသူကဒီဘက်မှာဆိုလို့ရှိရင်လွိုက်ကောဟုတ်လွိုက်ကောတနေရာပဲရှိတယ်ဂျားတွေကဒီမော့ဆိုးတို့ဘလူဆိုးတို့ဘာတို့တွေကမကွာဖြစ်တော့တတပြပါတယ်တတပြပါတယ်အဲ့ဒီမှာတော်လိုင်းတက်ဘွဲလမ်းတစ်လျှောက်တော်လိုင်းတက်ဘွဲတွေကဟိုကလှုပ်ထားပြီးစိုးမိုးထားပြီးဗောနော်စိုးမိုးထားပြီး
ပြီးတော့အဲ့မှာသူကဘောလခဲမှာကျတော့စာဘခဘောလခဲရှိရဗျူဟာရှိတယ်ဟုတ်အပြင်တရင်သုံးရင်ရှိရ၄နှစ်ကို430 330ခွန်အဲ့သူက3ရင်ရှိရအပြင်ဖာသောင်းမှာကျတော့သူက134 135 2ရင်ရှိရအဲ့တော့ဒီဘက်က3ရင်နဲ့ဗျူဟာရဟိုဘက်ကတရင်2ရင်ရဘောင်းဆိုလို့ရှိရင်5ရင်နဲ့ဗျူဟာတစ်ခုရှိတယ်အဲ့သူကအဲ့ဒါကိုဂျားလဲရနေပြီးဖြတ်လိုက်ဟုတ်သွားပြီဖြတ်လိုက်တာသူကသွားတယ်ရလေအဲ့လမ်းကြောင်းကြောင်းပဲရှိရဟုတ်ပြီးကူးတယ်ရလေအဲ့တရားတစ်ခုပဲရှိရဟုတ်သူကဟိုဘက်ဒီဘက်ကိုကူးဖို့ထူးကြောင်းတရားဆိုတဲ့အဲ့တရားတစ်ခုပဲရှိအဲ့တော့သူကဘလုံးမတစ်ဖက်နဲ့တစ်ဖက်စစ်ကူလာလို့ဘလုံးမမရတော့ဘူးဟိုဟိုဟိုတေကန်းပြတ်ပေါ့ငါတင်းလဲမင်းမလာနဲ့တော့မင်းတင်းလဲငါမလာနိုင်တော့အမွေအမွေပြတ်ဆွလွန်လိုက်တယ်သူကအဲ့လိုဖြစ်သွားပြီသူကနှစ်ပိုင်းပိုင်းသွားပြီဂျားထဲမှာထူးကြောင်းကြီးခံသွားပြီပေါ့ထူးကြောင်းခံပြီဟိုဘက်ဒီဘက်ပိုင်းသွားပြီပိုင်းသွားတော့ဒီဘက်မှာဆိုလို့ရှိရင်ဘောလခဲကြံမယ်ဟိုဘက်မှာဖာဆောင်ကြံမယ်ဖာဆောင်ဆိုတာလေတဖက်ကန်ကူလိုက်တာနဲ့အခုလက်ရှိဒီတွန်လိုင်းတက်ဖွဲ့တင်ထားတဲ့မဲဆဲဘက်မဲဆဲဘက်ကိုရောက်သွားတာပေါ့အဲ့တော့ဒီနေရာကလည်းဖာတော်ကအရင်အပြင်းခံရမလားဘောလခဲကအရင်အပြင်းခံရမလားဆိုတဲ့ဟာတော့ဒါကိုကနဲ့ကိုတော့ဖရားတရားသာတကြပြီတော့ပေါ့နော်ဒီလိုမျိုးပြောရမှာပေါ့အဲ့တော့သူကနှစ်ဖက်ကိုခွပြီးတော့မှချင်းချောက်ထားလို့ရတယ်အနေထားမျိုးဖြစ်သွားပြီပေါ့ဒီပြီးလို့ရှိရင်ဒီအပေါ်ကဒီဘက်ဘောလခဲဘက်ကတက်သွားလို့ရှိရင်အပေါ်က12မိုင်စခန်းတော့12မိုင်တို့လို့ရှိရင်ဂိုရာစတေရှင်ရှိတာဟုတ်ဂိုရာစတေရှင်နေပါလေဒါကိုတော်လိုင်းတက်ဖွဲ့ရအကုန်လုံးရပီးသားဖြစ်သွားပြီပေါ့နော်ရပီးသားဖြစ်တဲ့အပြင်ကိုသူကကောင်းတဲ့ဂရင်းဒီမှာကောင်းတဲ့အချက်တစ်ချက်ကအရင်အားသာတဲ့ချက်တစ်ချက်ကဘာလဲဆိုတော့သူကဂရင်းဒီမှာ BGA တရင်နှင်းရင်းမရှိရောပေါ့သူအဲ့နှင်းရင်းလုံးကတော်လိုင်းရုပ်တခါတည်းပေါင်းပလိုက်ပြီပေါင်းပေါင်းပြီးတော့ပါလာတာဖြစ်တဲ့တွေဒါတော်တော်ကြီးလောရကန်ရတာအရင်အချိန်ကြီးကောင်းတာပေါ့နော်အဲ့တော့သူကြီးကြီးမားမားဆိုလို့ဒီဖာသောင်းကြံမယ်ဖာသောင်းတရင်နှင်းကြံမယ်ပြီးရင်ဘောလခဲကြံမယ်ပြီးရင်လွိုက်ကောကြံမယ်ဒါပြီးွားရင်တော့ခရင်ဒီကဒီစူးသုံးချောင်းနှုတ်ပြီးွားရင်တော့ဟိုပြီးပြတ်တလောက်ရှိွားပြီလို့ပြောလို့ရတာပေါ့နော်အဲ့တော့အင်မတန်အားတက်စရာကောင်းတယ်လို့ပြောလို့ရတာဟုတ်ဟုတ်ဟိုခုနလဒါမသားတဲ့အလောင်းနေတဲ့တော်တော်အားတက်ပါလေဟုတ်နော်အဲ့ပြီးတော့ဟိုကောင်လေးကြောင်းပြောအောင်ဟုတ်ကြည့်လိုက်တဲ့ကောင်လေးသိုးဝင်းပေါ့နော်သိုးဝင်းအဲသူဟိုဟာလာတဲ့ချိန်မှာအာရဲကျင်နဲ့လာတဲ့ချိန်မှာကျွန်တော်ဒါကာမီကာစီတုံးပြီးတိုက်ခိုက်တယ်ဆိုပြီးတော့လည်းသိရတယ်ဗောနော်ဒါပေမဲ့ကန်ကောင်းတာအရဲရဲ့နောက်ပဲဒီကောင်ကန်ကောင်းနေတာဗောနော်ဘယ်နှခါမှမသိဒီကောင်ပြင်းကန်နေရတာဗောနော်အဲ့လိုမျိုးပုံစံမျိုးဒါဒီကောင်လွကင်းသွားတယ်ရဲကျင်နောက်ပဲကြာတယ်ဆိုပြီးတော့သိရတယ်ပြီးတော့ဒီကောင်လာတာကလည်းအဲကျွန်တော်တို့သတိထားမယ့်ဟာတစ်ခုကအဲ့လိုဗောအဲဆိုရင်ဇာတ်တော့မရှိပါဘူးဘာလို့လဲဆိုတော့သူတို့အများအားမှာသူတို့ပြန်ရဖို့ကြိုးစားနေတာဗောတစ်ခုမှပြန်မရသေးဘူးလीနော်သူကပင်လယ်ဘူးသူတို့ပြန်ရဖို့အတွက်ကိုထိုးစစ်ပြန်ရှင်ဖို့တော့ရှေးစီမံချက်ကိုသူဦးစီးခိုင်းမယ်ဆိုပြီးတော့သိရတယ်ဒါမှမဟုတ်သူ့ကိုဆွဲခိုင်းမယ်ဆိုပြီးတော့သိရတယ်အဲ့လိုမျိုးပုံစံမျိုးနဲ့သူကလာလာဖြစ်တယ်ဗောနော်သူရည်ရွယ်ချက်ကအဲ့တော့ဒီပင်လယ်ဘူးကိုရဝါပြီဆိုတဲ့နောက်မှာအကျိုးမြတ်တွေကအများကြီးရှိလာတော့ဘုံကအဲ့ဟာအတွက်ကိုသူရဲ့အဓိကနေရာဖြစ်တဲ့အတွက်ဆုံးရှုံးသွားတော့သူတို့ပြန်ယူဖို့အတွက်လုံနေကြတာဗောနော်လုံနေကြတော့အခုဆိုလေအဲ့ပင်လယ်ဘူးကနေတင်းစီရမိရဲ့ဟာတွေဘုံကဟိုမွေးဆွေးဝါးတွေကြောက်စိမ့်နေမွေးဆွေးဝါးဆိုမီရှုဖြက်စီးတာမျိုးတွေအထိလောက်တာရှိတယ်ပြန်ကြောရဲ့ဒါကဝေးဝင်းကြီးကအဲ့ညာတိသွားပြီးတော့အဲအဲ့လိုမျိုးပေါ့နော်ဟိုလိလာမြတာမျိုးတွေပြန်သွားပြီးတော့ကြီးစုစစ်စေးတာမျိုးတွေလောက်တာမျိုးတွေလည်းတွေ့ရဒါပေမဲ့တစ်ဖက်မှာလည်းစစ်ကောင်းဆောင်ကအဲ့လိုပဲစုကရေးတီပြန်ဝဲဥယျာဉ်မထတော့အေးစေးသေးတယ်ဟိုနွားဟိုနော်အဲ့လိုမျိုးပုံစံမျိုးလုံးနေတော့ဒါတကယ်တမ်းပြောရင်တော့သူတို့အတွက်ကတော်တော်ကိုစိတ်အချင်းပေါက်စရာဖြစ်သွားမှာပေါ့နော်အဲသူတို့အရန်ဟိုဟာဖြစ်နေပါတယ်ဆိုတော့ဒီကျွန်တော်တို့ဒီ energy ကဝေးဝင်းကြီးကအဲ့ညာကိုရောက်ပြီးဒီလိုမျိုးတွေလိုက်ပြီးတော့အောင်မြင်နေတဲ့ဟာကိုသူတို့တိတ်ပြီးတော့မကျင်တတ်လာဘူးပေါ့နော်ပြီးတော့သူတို့ဆုံးရှုံးသွားလိုက်တဲ့ဟာတွေသူတို့ရဲ့တိတ်ခါတွေပါတယ်တိတ်ခါဆိုမရှိတဲ့တိတ်ခါပေါ့ကြောက်စိမ့်နေခိုးထားတဲ့ဟာတွေပေါ့နော်ဒါပြီးရင်ဘိန်းဖြူတွေဘိန်းမဲတွေအဲ့လိုဟာတွေပါတယ်ပြီးတော့အခုတုံမန်းတွေကိုမေးတဲ့ချိန်မှာတဲ့အဲသူကဒီမွေးဆေးဝါမတုံးရင်စစ်မတိုက်နိုင်တော့ပါဘူးဆိုတဲ့ပုံစံမျိုးဝေခံတာရှိတယ်လေအဲအဲ့အဲ့မျိုးတွေကစာဖြစ်လာတယ်ဗောနော်အဲတော့ကျွန်တော်တို့တလိုင်းတက်ဖွဲ့တွေနေနဲ့အောင်မြင်မှုတွေရတယ်လို့ပဲဒီနေရာကိုဆက်ပြီးထိန်းနိုင်မှုအတွက်ဟိုဘက်ကလည်းစူးစမ်းနေပြီကိုအဲကျတော့ဒီနေရာဆက်ပြီးထိန်းနိုင်မှုအတွက်ကိုကျွန်တော်ဘာတွေလိုအပ်တယ်လဲဘာတွေလုပ်တယ်လဲပြီးတော့ဒီအောင်ပွဲကနေပြီးတော့ကျွန်တော်တို့ဒါအသိရှိတဲ့အာသာချက်တွေပြီးရင်ခုနလိုအားရှိစရာတွေလည်းပြောပြပေးစီချင်းအဲ့ဒါပြောရမယ်ဆိုရင်ဒီပင်လယ်ဘူးအဲရထားတာနဲ့ပတ်သက်လို့ကြီးတယ်ဟိုဟာပေါ့အဲအဓိကကဘာလဲဆိုတော့ तू อ่ะဟိုစကားစကားလည်းအဲ့ဒီအလုပ်ကိုအများနဲ့လုပ်တယ်ပေါ့နော်ဟုတ်အဲ့လိုအများနဲ့လုပ်တယ်ဘာလဲဆိုတော့ तू อ่ะအဲဖြစ်စဉ်တစ်ခုကြီးကြီးမားမားဖြစ်ပြီးွားပြီဆိုလို့ရှိရင်ဥမာစခန်းတစ်ခုကြာဆုံးသွားတယ်ဟိုအရင်တော့ကပါဟုတ်ဟုတ်ဒါအခုနောက်ပိုင်းကတော့ကြာဆုံးတဲ့စခန်းတွေများတော့သူတို့လည်းမလုံနိုင်တော့မလုံနိုင်တော့ပေါင်းလုံတယ် तू อ่ะစခန်းတစ်ခုကြာဆုံးသွားတယ်ဆိုလို့ရှိရင် तू อ่ะအဲ့ဒီစခန်းရဲ့ဟိုစခန်းဘာကြောင့်ကြာဆုံးရတယ်ဆိုတော့အားနေချက်အာသာကျဲနေတာပေါ်ထုတ်တယ်အဲတင်ကန်းလာပေါ်ထုတ်တယ်ဗောနော်အဲ့ဒီလူကြီးပိုင်းနေစုပြီးတော့မှလူကြီးတကယ်
ဟိုဟာတွေဟိုဘုံမူကြီးတွေတို့ဘုံမူကျုံတွေတို့ဗောနော်ဒီလိုမျိုးနီးပြီးွားပိုင်းကျွမ်းကျင်တဲ့ဘုံမူကြီးဘုံမူကျုံတွေစုပြီးတော့မှ तू อ่ะဒီဟာကိုထိုင်ပြီးတော့မှဆွေးနွေးပြီးတော့မှသင်္ကန်းသာဖော်ထုတ်တယ်အဲ့ဒီလိုပဲညီလေးကဒီပင်လယ်ဘူးနဲ့ပတ်သက်ပြီးတော့ဆက်ပြီးတော့မှဘလို့နေထားနဲ့ဆက်ထိန်ထားရင်အသင့်တော်ဆုံးဖြစ်မလဲဘလို့နေထားနဲ့ဆက်ထိန်ထားရင်စစ်ကောင်စီလက်ထက်ကိုပြန်မရောက်နိုင်ဘူးလေဆိုတဲ့ဟာကရှေ့မှာရခဲ့တဲ့မျိုးတွေပေါ်မူတည်ပြီးတော့မှဟိုလာရှိုးတို့ဒီတီတီဘောတို့ဘာတို့ဒီလိုမျိုးတွေမူတည်ပြီးတော့မှငါတို့ရထားလို့ရှိရင်စစ်ကောင်စီကဘာလာလုံးနိုင်လဲအဲ့ဒီအတွက်ငါတို့ဘာတွေပြန်ပြီးတော့မှကြိုတင်ပြင်ဆင်ထားရမလဲပြန်တိုက်မခံအောင်ဘယ်လိုလုပ်ရမလဲဆိုတဲ့ဟာကဒီတက်ဆိုင်ရနေမြေခံပေါ့နော်နေမြေခံတကယ်အခုတိန်းထားတဲ့ PDF ခေါင်းဆောင်မိုင်းနေ ER ကိုခေါင်းဆောင်မိုင်းနေတကယ်ဟိုဟိုဖြစ်ပြီးတော့မှလုံးမယ်ဆိုလို့ရှိရင်တော့ဒါတို့ဆွေးနွေးပြီးတော့မှတိုင်ပင်ဆွေးနွေးပြီးတော့မှအားနေကြအားသာကြတွေပေါ်ထုတ်ပြီးတော့မှရန်သူကိုဒီနေရာမှာထိုင်ဆောင်နေမလားရှေ့ကိုထွက်တွေ့မလားအဲပြီးရှေ့ကိုရှေ့မှာကင်းကင်းတော့ဘယ်လိုထားမလဲဘယ်လိုလာလို့ရှိရင်ငါတို့ဘာနဲ့ဒီညာလေးရောက်မလာအောင်ရှေ့မှာဘလို့ကာထားမလဲအေးပေါ့အဲ့ဒါပြီးွားလို့ရှိရင်လေရင်နဲ့လာကျဲလို့ရှိရင်လည်းငါတို့ဒီညာလေးမှာဘလို့ဘုံခုချင်းတွေဘလို့ဟွာဖြစ်ထားမလဲဒါမှမဟုတ်လို့ရှိရင်နေရာတွေခွဲပြီးတော့မှအဲသူကအစုလိုက်ခွဲပြီးတော့မှရှောင်နေကြမလားပေါ့နော်ဒီလိုမျိုးပေါ့အဲဟိုညာဘက်ဆိုရင်ရှောင်အိတ်ကြမလားနေဘက်ကြရင်ကိုယ့်အိမ်မှာကိုအဟံမပြက်ပြန်လာနေပေါ့လေရင်တန်းကြရင်တော့ဘယ်လိုနေရာတွေဘလို့ဟွာဖြစ်တဲ့ဟာတွေမှာဒေသခံပြည်သူလူထုကိုလည်းဆွေးနွေးထားဟိုချပြထားတဲ့နေပေါ့နော်လေရင်တန်းကြရင်ဒီလိုအတန်ဆိုတာကနော်ဝိုင်း movie တွေရှိရည်ကြီးလာဒီဒီ line ပေါ်မှာ movie တွေ down ပြီးတော့မှာဒီလိုအတန်းဆိုလို့ရှိရင်ဒါ jet fighter တန်း jet fighter တန်းဆိုလို့ရှိရင်ဘယ်နှမိနစ်အတွင်းမှာရောင်းရှောင်းအဲဒါတန်းဒါဆိုလို့ရှိရင်ဝိုင်တွဲတန်းဝိုင်တွဲဆိုလို့ရှိရင်တော့ तू ပတ်နေသမျှကာလပတ်လုံးကိုကဘယ်လိုနေရာမှာရှောင်းတင်းနေဆိုတဲ့ဟာတွေဒါတွေကလည်းကိုယ်ကြီးပြောပြမှာမဟုတ်ပါဘူးအဲဒီနေမီကတော်လိုင်းခေါင်းဆောင်နေလေတိတိဝင်ရလို့ရတယ်ဒါလည်းစဉ်းစားပြီးတော့မှလောက်ကြလိမ့်မယ်လို့တော့ထင်ပါတယ်နော်အဲ့ဒါပေါ့ပြီးလို့ရှိရင်နောက်တစ်ခုကဘာလဲဆိုတော့သူတို့နှစ်ယောက်ကစာစုံနဲ့သူကဟိုမင်းအွန်လိုင်းနဲ့ဆိုဝင်းနဲ့ဆိုဝင်းနဲ့သူကမင်းအွန်လိုင်း short dive ဆိုဝင်း drone light ဆိုပြီးတော့သူကမင်းအွန်လိုင်းသွားတဲ့နေရာကသူက short dive ပဲလား short dive ပဲအမြင်နဲ့လာတာမင်းအွန်လိုင်းက drone မလားဘူး short dive ပဲအပီးကိုဟိုတည်းတကူလုံးဖောက်ထွက်သွားသေးကြတာသူက short မင်းအွန်လိုင်း short ဟောင်းဝင်မှန်းကြီးမင်းအွန်လိုင်း short dive ဆိုဝင်း drone light ဆိုပြီးတော့သူသွားတဲ့နေရာအမြင်နဲ့ drone ကတော့ live ပြီးသားပေါ့နော်အဲ့တော့သူကသူဒီချစ်ကောင်းဒီတက်ဖွဲ့ဝင်နေလေသတိထားနေတယ်ပေါ့မင်းအွန်လိုင်းတို့ဆိုဝင်းတို့လာပြီးဆိုမင်းအွန်လိုင်းလာပြီးဆိုရင်တေချာပေါ့ကျင်းနေတာဝင်နေ short dive ပြခံရတော့ပဲဆိုဝင်းလာပြီဆိုလို့ရှိရင်လည်းကျင်းနေတာထပ်ဝင်နေ drone ကျင်းခံလာတော့မယ်အဲအဲ့လိုမျိုးဒီသူတို့နားတွေမကတ်နဲ့နော်ဒီအာကဘယ်လိုဖြစ်လဲဆိုကန်ကြီးအကျိုးပေါ့နော်ကန်ကအကျိုးပေးနေတာပေါ့နော်အကန်အကျိုးပေးနေပြီဖြစ်တယ်အဲ့တော့သူတိလက်တိထားတင်နေပြီပေါ့နော်အဲစစ်ကောင်စီတက်ဖွဲ့ဝင်နေကငါတို့ရဲ့ငါတို့အားကိုးပါရဆိုတော့ခေါင်းဆောင်နေတော်မှာပဲနေလားညလားမသိဘူးเนาะဒီလိုမျိုးအသက်အန္တရာယ်နဲ့ရင်ဆိုင်နေရပြီဆိုတော့ငါတို့လိုပါမွားတွေကဘာမှမဟုတ်ဘူးဗောနော်ဒါကဘာကြောင့်လဲဆိုတော့မေတ္တာတရားခေါင်းမလို့ဗောနော်ပြီးရင်ဒီပြည်သူ့ပဲမျက်နှာမူလို့ပြည်သူလူထုကိုထင်တိုင်းကျဲခဲ့တဲ့အတွက်ဒီလိုဒုက္ခမျိုးခံစားနေရတယ်ဆိုတဲ့ဟာကိုကိုယ့်ဘာကိုပြန်ပြီးတော့မှစင်ရင်သုံးသက်စေခြင်းတယ်ဗောနော်ဟုတ်တယ်မင်းတို့ရဲ့ခေါင်းဆောင်နေတော်မှဒီလိုမျိုးအဖြစ်တွေကြုံနေရပြီဆိုရင်မင်းတို့အောက်ကောင်နေနေနဲ့ဘာလို့တင့်ပြီဆိုတော့ဒီချိန်မှာတရားရွေးချယ်ကြဖို့လိုပြီဗောနော်ဟုတ်တယ်နောက်ဆုံးဒါတစ်ခုလေးတော့ရှိအချုပ်လေးပေါ့အဲဒါကလည်းအတက်စရာလေးပေါ့နော်အဲ့ဒါကတော့နည်းနည်းဟာတလို့ပြောမလားပေါ့နော်ကျွန်တော်တို့ဒါဒီဟိုဟာတက်ဖြူစရက်လားတက်ဖြူစရက်ပဲမှာအဲအဲ့ဘက်မှာဒါလင်မယားနှစ်ယောက်ပေါ့နော်ပူပူအဲသူကဟိုဟင်းစရာခုခုခုလားမသိဘူးကြည်ရလေအဲအဲ့လိုမျိုးသူကလာပြီးတော့ဟိုဟာဖြစ်တဲ့ချိန်မှာသူတို့ဖန်ခံလိုက်ရတယ်ပေါ့နော်ဖန်ခံလိုက်ရဖန်ခံလိုက်ရတော့ဘလို့ဖြစ်တာလဲဆိုပြန်လှမ်းမေးကြည့်တော့အဲ့လိုပေါ့ကျွန်တော် IK မေးကြည့်တယ်ပေါ့နော်မေးကြည့်တော့သူကဘာလဲဆိုတော့ကျွန်တော်တို့အမြောက်ဂုံးကဘယ်နားမှာလဲတစ်ချက်လမ်းပြပေးပါဆိုလို့အဲ့လိုပြောလာလို့ပေါ့နော်အဲ့လိုမျိုးဖန်လဲရတယ်ပေါ့နော်ဒါကဟိုတကယ်လဲအဲ့လိုဖြစ်ချင်းလဲဖြစ်မယ်ပေါ့နော်အဲပြီးရင်ခုနလိုတစ်ဖက်လက်နဲ့များကျွန်တော်တွေးမိရပါပေါ့နော်တစ်ဖက်လက်နဲ့များသူတို့ရဲ့အခြေအနေအမှန်ကိုသိလို့အခုလိုမျိုးဒါလှည့်ပြားပြီးတော့များပေါ့နော်ဝင်လာသေးသလားအဲအလင်းဝင်နေသလားဘက်ကူးပြောင်းနေသလားဒါမျိုးလဲတွေးမိသလိုတစ်ဖက်မှာကြောက်လေဟိုနည်းနည်းဖဲ့ကြလေးရှိလာပေါ့နော်အဲအဓိကတော့မူအဲ့ရလေးဆက်ဖဲ့ပြီးပါအဲ့ဒါဖဲ့ရမယ်ဆိုရင်တော့ညီဖဲ့ရမယ်ဆိုရဲဒါအားနေချက်ကိုတွားပြီးတော့မှတွတ်တွေ့ရတာပေါ့နော်ဒီကောင်ကြီးဘယ်တော့ဒီအားနေနေပြီလဲဆိုတော့ကို့လူဘယ်စခန်းမှာရှိလဲဘယ်ထမ်းသွားရလဲဆိုတာသူကအဲ့ဒီဟာကဒီတယောက်မှမဟုတ်ဘူးရှေ့မှာလည်းဖြစ်စဉ်တွေရှိခဲ့ဘူးသူကရဲရင်မောင်တို့ဆိုလို့ရှိရင်ကဘာမှာချောချုံးပြေတော့လူသားရဲရင်မောင်တို့ကိုရရမယ်ဂိတ်ကိုကျော်ပြီးရောကျော်ပြီးတော့မှသူဒီဟို PDF ဂိတ်ကိုဒီတော်လိုင်းတက်ဖွဲ့တွေဂိတ်ကိုရောက်အောင်ကားမောင်းသွားတယ်အဲ့တော့အပြည့်စုံကြီးနော်ပြီးလို့ရှိရင်ကျန်တဲ့
ောက်ချေရဲဘော်လည်းမဟုတ်ဘူးအောက်ချေရဲဘော်မလို့စံပတ်ပေးမတတ်ကွာမြေပုံမကြည့်တတ်လို့ပြဖုန်းမသုံးတတ်လို့ဖုန်းထဲမှာလည်းညီလေး Google Map တွေပါရေအကုန်လုံးပြဟိုဝါလုတ်လို့ရနေတဲ့ဟာတွေကြည့်ကြည့်ပြီးတော့မှသွားလို့ရလမ်းကအစားဘယ်ကွေးညာကွေးရစားပြောနေတဲ့ခေကြီးရောက်နေပြီလေဟုတ်တယ်မဟုတ်လားအဲ့တော့ဒီဟာကဟိုတော်တော်ကြီးကိုဒါအသုံးမချဘူးလို့ပြောလို့ရတယ်ပေါ့အဲ့တော့အောက်ချေရဲဘော်လည်းမဟုတ်ဘူးအရာရှိတယောက်ဖြစ်လျက်နေပေါ့နော်အရာရှိတယောက်ဖြစ်လျက်နေဒီလိုမျိုးတွေဖြစ်တယ်ဆိုအဲ့တော့ဟိုစစ်တပ်ကဘယ်လောက်ဒီလျှို့ဝှက်လဲဆိုတော့သူသူစကန်းသူမသိတာပေါ့နော်စစ်တပ်ကဘယ်လောက်ဒီလျှို့ဝှက်လဲဆိုတော့သူကငငငယ်တော့ကိုဒီစီနီယာတွေဟာသာပြောတယ်ဟဲ့စစ်တပ်ဘာလို့နေလဲဆိုတော့မင်းပြည်သူလူထုတိဖို့မပြောနေတဲ့စစ်တပ်ဘာလို့နေတော့ငါတို့စစ်သားတော်မသိဘူးတဲ့လူကြီးကဘာလို့နေဆိုတော့ငါတို့စစ်သားတော်မသိဘူးတဲ့လျှို့ဝှက်ချက်ကတော့လျှို့ဝှက်ချက်ကတော့ကိုလူကိုယ်တော်အသိမပေးဘူးအခုကျပိုဆိုးသွားပြီဟိုကအခုကကိုလူကပဲမသိတာအပြင်ရက်သားကိုသိဟုတ်တယ်အခုကလင်းရင်ပဲချင်းပဲပဲကွန်းနေတက်တယ်ပဲပဲကိုဦးတီဗီပြန်သွားတယ်ဆိုတဲ့ဟာဘယ်နှမိနစ်တွင်းမှာပဲနေရာကိုရောက်မယ်ဆိုတာပြည်သူကကုန်သိနေပြီသိနေပြီဒီစစ်တပ်ကကောင်းနေမသိဘူးမသိဘူးအဲ့လိုမျိုးပေါ့နော်ဒီဒီဝိုင်းတွဲနဲ့ပတ်ပြီးတော့မှသူတို့စခန်းကိုလာပြီးတော့မှရိတ်ခါတော့လာချပေးတယ်အဲ့အထုပ်ကစခန်းထဲကိုကြာမလာအပြင်ကိုကြာမလာဆိုတော့တော်လိုင်းတက်ဖွယ်ကြည့်ဟေးအောင်အောင်အဲ့ထုပ်ကငါလို့ရမှာငါလို့ရမယ်တို့ဒီဘက်ကိုလွှင့်လာပြီဆိုတော့ဒီလိုမျိုးကအစားဟိုသုံးသက်နိုင်တဲ့အနေထားကိုရောက်နေပြီပေါ့နော်အဲ့လိုမျိုးဝိုင်းတွဲလာလို့ရှိရင်လည်းဝိုင်းတွဲကဘယ်နှစ်ပတ်ပတ်ပြီးဝိုင်းရင်ပြန်မယ်ပြန်တော့မယ်ဟုတ်ပထမတစ်ပတ်မှာဘုံသီးချတာဒုတိယတစ်ပတ်မှာဘုံသီးချလာဆိုတဲ့ဟာသူကအကျဉ်းစရိုက်တွေကစားအကုန်လုံးလေးလာပြီးတော့မှတော်လိုင်းတက်ဖွဲ့ရတကယ်ဟုတ်ကိုဟိုသူတေသနာလုပ်ပြီးတော့မှတိုက်ဝဲဝင်နေတာဖြစ်တယ်တော်တော်ကြီးလဲဒါအောင်မြင်မှုတွေအများကြီးရလာပါဘောနော်အဲ့တော့ဒါကျွန်တော်တို့ဘယ်လိုပဲဖြစ်ဖြစ်ကျွန်တော်ဒီနေ့ပြောသွားတာကတော့ဒါအားတက်ဆရာအကြောင်းအရာတွေကိုပဲကျွန်တော်တို့ဒါအားတက်ဆရာလေးကြည့်ပါပဲပြောရရင်တော့အဲ့အကြောင်းအရာတွေကိုပဲကျွန်တော်ရွေးချယ်ပြီးတော့နှစ်နိုင်တဲ့လောက်လေးပြောသွားပြရဖြစ်ပါတယ်ရှိဆက်ပြီးတော့လေဒီလိုမျိုးအတက်ဆရာအကြောင်းအရာရဲ့တေချာပေါက်ဆက်ဆက်ကိုလာအောင်မှာဖြစ်တဲ့အတွက်ပေါ့နော်အဲဒါကျွန်တော်တို့ဒီစကားဝိုင်းလေးတွေကိုပေါ့နော်ဆက်ပြီးတော့စောင့်မျှော်ပေးကြပါအောင်လို့ပြောချင်ပါတယ်ဗျအားလုံးမာလာမာလာရှော့တိုက်ဆိုဝင်းဒရုန်းလိုက်ပြပါတယ်အားလုံးပဲချစ်တင်ပါတယ်